မင်္ဂလာနံနက်ခင်ပါရှင်မင်းစီမတ်ဗီဒီယိုအစီအစဉ်စတင်ပါပြီ2019ခုနှစ်ဩဂတ်လ22ရက်ကြာတာပင်နေဗီဒီယိုအစီအစဉ်တွေကိုဝါရှင်တန်မြို့တော်ကနေပြီးတော့ရိုက်ကူးတင်ဆက်ပါတယ်အမေရိကန်နဲ့တောင်ကိုရီးယားတို့ကြားမှာပူးတွဲစီရဲလေ့ကျင့်မှုနောက်ဆုံးအကြိမ်ဆုံးတက်ခဲ့ပြီးတဲ့နောက်မြောက်ကိုရီးယားနဲ့ညီနိုင်ဆွေးနွေးဖို့စီစဉ်နိုင်မယ်လို့ရည်ရွယ်ချက်နဲ့မြောက်ကိုရီးယားဆိုင်ရာအမေရိကန်ထိပ်တန်းကိုယ်စားလှယ်ကဗိုလ်တူးနေမှာဆွေးနွေးတော့ကရောက်ရှိလာခဲ့ပါတယ်။စီရဲလေ့ကျင့်မှုတွေအဆုံးတက်ခဲ့ပြီးနောက်တနေ့မှာပဲမြောက်ကိုရီးယားဆိုင်ရာအမေရိကန်အထူးသံတမန်စတီဗန်ဘီဂန်ကတောင်ကိုရီးယားဆိုင်ရာအမေရိကန်အထူးကိုယ်စားလှယ်လီဒွန်ဟွန်းအပါအဝင်တောင်ကိုရီးယားအကြီးအကဲတာဝန်ရှိသူတွေနဲ့ဗိုလ်တူးနေမှာတွေ့ဆုံခဲ့ရလဲဖြစ်ပါတယ်။ဘီဂန်ဟာကိုရီးယားနှစ်နိုင်ငံပေါင်းစည်းရေးဆိုင်ရာတောင်ကိုရီးယားဝန်ကြီးကင်မြွန်းနဲ့လည်းတွေ့ဆုံခဲ့တာပါ။မြောက်ကိုရီးယားအနေနဲ့ဆေးလေးကျင့်မှုတွေအဆုံးသတ်ရေးဆွေးနွေးဖို့ပြန်လည်ခံမဲ့အရေးအယံပြခဲ့ပေမယ့်တောင်ကိုရီးယားနဲ့ရောဒါမှမဟုတ်အမေရိကန်နဲ့ပါပြန်လည်ဆွေးနွေးဖို့အဆင်သင့်ဖြစ်နေတဲ့ဟန်တော့မတွေ့ရပါဘူးရှင်။ကမ္ဘာစီးပွားရေးအင်အားအကြီးဆုံးနိုင်ငံရဲ့စီးပွားရေးဟာနှေးကွေးလာတဲ့လက္ခဏာတွေရှိနေတယ်လို့ခန့်မှန်းသူတွေကထောက်ပြသတိပေးနေပေမယ့်အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတော့အမေရိကန်စီးပွားရေးကြမဲ့အရေးကအဝေးကြီးပဲဆိုပြီးတော့အင်္ဂါနေ့ကပြောဆိုသွားပါတယ်။အမေရိကန်စီးပွားရေးကအထူးကောင်းနေတယ်လို့ထရမ့်ကဆိုတာပါ။ဒါမဲ့လေတီးကြရက်တည်တဲ့ဗဟိုဘဏ်ပုတ်အဖွဲ့အနေနဲ့စံသက်မဲ့ချက်အတိုးနှုန်းကိုရာခိုင်နှုန်းတစ်ခုအပြည့်လျှော့မပေးဘူးဆိုရင်တော့အမေရိကန်စီးပွားရေးကတိုးတက်တဲ့လောက်တိုးတက်မှာမဟုတ်ဘူးလို့ပြီးခဲ့တဲ့ရက်ပိုင်းတွေမှာထရမ့်ကပြောဆိုခဲ့တာပါ။အမေရိကန်ဗဟိုဘဏ်ဘက်ကအတိုးနှုန်းလျှော့ဖို့တကယ်ကိုလိုအပ်နေပြီလို့လည်းသူကပြောဆိုခဲ့ပါတယ်ရှင်။ဟောင်ကောင်ဆိုင်ရာဗီတင်ကောင်စစ်ဝင်ရုံးမှာလှုပ်လှုပ်နေတဲ့တရုတ်နိုင်ငံသားဝန်ထမ်းတယောက်ကိုတရုတ်နိုင်ငံနယ်စပ်ရှန်ကျဲမြို့မှာအများပြည်သူလုံခြုံရေးဆိုင်ရာစီးပွားရေးကိစ္စတွေကိုချိုးဖောက်မှုနဲ့15ရက်ကြာဖမ်းဆီးထိန်းသိမ်းထားတဲ့အကြောင်းတရုတ်နိုင်ငံသားရေးဌာနကပြောလိုက်ပြီးတဲ့နောက်ပိုင်းမှာတော့ UK အစိုးရအနေနဲ့ဆိုင်မန်ချိန်လွတ်မြောက်ရေးကိုတွန်းအားပေးဆောင်ရွက်ဖို့တောင်းဆိုတဲ့အနေနဲ့ဟောင်ကောင်ကဗီတင်တန်ရုံအပြင်ဘက်မှာလူနာဒါဇင်လောက်ဗိုလ်တူးနေတုန်းကဆွေးနွေးဆန္ဒပြခဲ့ကြပါတယ်ဒီလိုရဲ့ကြောင့်တရုတ်နဲ့ပြည်ထောင်ချောင်းမှာဆက်ဆက်ရေးပို့ပြီးတော့ဆွေးရလာစီနိုင်ပွဲရှိပါတယ်။ဆိုင်မန်ချန်းဆိုတဲ့ကုံသွေးကြီးနဲ့ယင်းနှမျက်နှာမှုဆိုင်ရာပြည်ထောင်တန်ယုံဝန်ထမ်းဟာဟောင်ကောင်နဲ့တရုတ်ပြည်မှာကြီးအဆက်မှာရှိတဲ့ရှန်ကျန်းမြို့ကိုသွားခဲ့ပြီးတော့နောက်တရက်ဩဂတ်စတာ9ရက်နေ့မှာတော့ဟောင်ကောင်ကိုပြန်ရောက်မလာဘူးလို့ဟောင်ကောင်သတင်း website တစ်ခုဖြစ်တဲ့ HK01 မှာအစောပိုင်းတုန်းကဖော်ပြထားခဲ့တာပါ။အင်ဒိုနီးရှားနိုင်ငံပွာပွာပြည်နယ်မှာဆန္ဒပြပွဲတွေဗုဒ္ဓနေ့မှာတော့တတိယမြောက်နေ့အဖြစ်ဇက်တိုက်ဆက်ပြီးတော့ဖြစ်နေတာကြောင့်အခြေအနေကိုထိန်းသိမ်းဖို့အင်ဒိုနီးရှားအာဏာပိုင်တွေကရဲနဲ့စစ်တပ်ဖွဲ့အင်အား1000ကျော်ကိုထပ်ပြီးတော့တိုးချထားပါတယ်။ဆန္ဒပြသူတွေနဲ့လုံခြုံရေးတပ်ဖွဲ့တွေကြားမှာအပြင်းအထန်တိုက်ခိုက်မှုတွေရှိခဲ့တယ်လို့ဆန္ဒပြသူတွေကလွှတ်တော်အဆောက်အုံနေအိမ်တွေဈေးဆိုင်တွေနဲ့ဟိုတယ်တခုကိုပါကြောက်တုံးကြောက်ခဲတွေနဲ့ပစ်ပေါက်ခဲ့ကြပါတယ်။ပွာပွာပြည်နယ်မှာခွဲထွက်ရေးလှုပ်ရှားမှုတွေဆယ်စုနဲ့ချီးပြီးတော့ငြိမ်သက်နေပေမဲ့လည်းအင်ဒိုနီးရှားလုံခြုံရေးတပ်ဖွဲ့တွေရဲ့လူခွေချုပ်ပေါင်းမှုတွေနဲ့ပတ်သက်ပြီးတော့မကျေနပ်မှုတွေကတော့မကြခဏဆိုလို့ရှိနေသေးပါအခုဆန္ဒပြပွဲတွေဟာလေပြီးခဲ့တဲ့သတင်းပတ်တုန်းကပါပွာပြည်နယ်ကចောင်းသားတွေကိုလူမျိုးရေးခွဲခြားဖိနှိပ်တဲ့လုပ်ရည်နဲ့ဆက်ဆက်ပြီးတော့ပါပွာဒေသခံတွေကမကျေမနပ်ဖြစ်ရကနေဆန္ဒပြပွဲတွေအရှိန်တက်လာခဲ့ရလဲဖြစ်ပါတယ်ရုရှားသမ္မတဗလာဒီမီယာပူတင်အနေနဲ့တိုင်းပြည်ကြီးကဲနေရာတွေမှာအာဏာယူလာခဲ့တာဒီဩဂတ်လမှာဆိုရင်တော့အနည်း20ပြည့်ပါပြီ။1999ခုနှစ်ကနေပြီးတော့2008ခုနှစ်အထိပထမကြိမ်သမ္မတတာဝန်ယူခဲ့ပြီးတဲ့နောက်ဝန်ကြီးချုပ်ဖြစ်လေးနှစ်အဲ့နောက်2012ခုနှစ်ကနေပြီးတော့လက်ရှိအချိန်ထိဒုတိယကြိမ်သမ္မတတာဝန်တွေကိုယူထားတာပါ။အာဏာတတ်တဲ့အနည်း20ပြည့်ချိန်မှာရုရှားရဲ့စီးပွားရေးကျဆင်းနေရတဲ့အမျှရုရှားခေါင်းဆောင်ဟာစီးရီးအင်အားကိုအဓိကထားပြီးတော့တိစောက်ပြီးတော့လာမယ့်2024ခုနှစ်ရွေးကောက်ပွဲမှာလူထုထောက်ခံမှုအားကောင်းမှုကြိုးစားနေဆိုပြီးတော့ကျွမ်းကျင်ပညာရှင်တွေကလည်းသုံးသပ်ပြောဆိုနေပါတယ်။ယူလီယာဆာချန်ကိုမော်စကိုမြို့ကနေပေးပို့တဲ့တင်ကိုခြေခံပြီးတော့မက်ကီဘီထွေကပြောပြပေးပါလိမ့်မယ်ရှင်။ရုရှားသမ္မတဗလာဒီမီယာပူတင်ဟာသူ့ရဲ့အာဏာသက်တမ်း20ပြည့်ချိန်မှာမော်စကိုမြို့တော်အပြင်ဘက်မှာအလုပ်တွေရှုံနေတာပါ။ဖင်လန်ပင်လယ်ကွေ့မှာရင်းငုံသင်္ဘောနဲ့ပင်လယ်ချမ်းပြင်ထိသွားခဲ့တယ်လို့ရုရှားမော်တော်ဆိုင်ကယ်အသင်း Night Wolves အဖွဲ့ဝင်တွေနဲ့အတူမော်တော်ဆိုင်ကယ်စီး Tractor နောက် Crimea ဒေသအဝေးပြေးလမ်းတိစောက်မှုကိုတွားရောက်စစ်ဆေးတာအပြင်ဘယ်လီကကြီးတဲ့ကလင်းငယ်တွေနဲ့အကလီကျင်နာတွေလှုပ်ခဲ့ပါတယ်။ဒီအတော်အတွင်းမှာပဲမော်စကိုစိန့်ပီတာစဘက်နဲ့တခြားဒေသအတော်များများမှာတော့သူ့ဘော်ထောက်ခံမှုကျဆင်းနေတာကိုပြရတဲ့ဆန္ဒပြပွဲတွေဆက်ဖြစ်နေတာပါ။nynishni regime ni dayot nashi suya ga chanaro lu nge re ko tat ni da ba tia yi lu nge ni ma pawin kwe ma ya da lo nangai yi yong ji jet thop phaw pyo kwe ma ya ba u naw so no lat ma re bo thwet yin yin chan chan sanar pya bi chanaro atan re ko au chou tu re na thong bo taung so ya da ba
стране власть переходит к силовикам. Рашама ана алон ана шиду тяяк тега лёт пяо ю го лоу нида ба. Та ума макан кое но ди тайме пьет два ба лей. Тича лу летте Раша Ливада Санта я луду сетан таку я. Лэши тамра татан коме натау насали гуне ма. Путин тамра пьян пьет лама у. Сетан ма пао инду тонса ше я гай нонга. Млу ла ца бу лу су баре. Таме мязу пьете нга сали я гай нонга ро. Ламе аутрива лама ата чао се конане пиро ме мистер Путин гу. Ди ламе натау насали гуне нау пай ма ле. Тамра пьет са пиро мянчин ца баре. Дилу мязу а луларе суби ме ле. Дага Путин чуэ. Лоуа си тэ та я я найнде. Чи ни мю ро ма хо пу лу. Ли ла тунта ду ду чу га пьо баре. ရုရှားသမ္မတအနေနဲ့သူ့ပေါ်လူလူထောက်ခံမှုကြာဆင်းလာနေတာကိုပြောင်းလဲဖို့ပိုပြင်းထန်ပြီးတော့ထူးခြားတဲ့နည်းလမ်းတွေရှာဖွေဆောင်ရွက်ဖို့လိုပါလိမ့်မယ်။သမ္မတပူတင်အပေါ်နောက်ဆုံးလူလူထောက်ခံမှုကြာဆင်းခဲ့တာကတော့2014ခုနှစ်တုန်းကဖြစ်တယ်လို့သုံးသပ်သူတွေကပြောပါရယ်။ဒါပေမဲ့အဲ့ဒီအခြေအနေဟာခရိုင်းမီးယားဒေသကိုရုရှားကသိမ်းယူခဲ့ပြီးတဲ့နောက်မှာတိတိတသားပြန်ပြောင်းသွားခဲ
ျက်ပူတင်အရေးကြီးတဲ့အခန်းကဏ္ဍကနေတိုးချဲ့နေရယူလာတာကိုရုရှားလူလူတွေကသဘောကျထောက်ခံကြပါတယ်။ဒါပေမဲ့ရုရှားစီးပွားရေးကတော့2019ခုနှစ်ပထမလပိုင်းတွေအတွင်းမှာကျဆင်းနေခဲ့ပြီးပြည်သူတွေရဲ့ဝင်ငွေ9နှစ်ဆက်တိုက်ကျဆင်းခဲ့ပါတယ်။ရုရှားစီးရင်အင်တာနာရူစတက်ရဲ့အဆိုအရရုရှားရဲ့စီးပွားရေးလက်ပတ်မှုတွေ3ဆလောက်နှိပ်ကွေးသွားတယ်လို့ဆိုပါတယ်။ဒါဟာတချိန်ကရင်းနှံစေးကောင်းပြီးပူတင်အပေါ်လူလူထောက်ခံမှုအကောက်နေခဲ့တဲ့2000ပြည့်လနှစ်ကာလတွေနဲ့တော့လုံးဝကိုစန့်ကျင်ဘက်ဖြစ်နေတာပါပူတင်အနေနဲ့အခုချိန်မှာစီးပွားရေးအကောက်အောင်မလုပ်နိုင်တဲ့အတွက်စီးရင်အင်အားတိစောက်တဲ့ပြည်ပြင်ပြောင်းလဲမှုတွေနဲ့လူလူထောက်ခံမှုရအောင်ကြိုးစားနေတယ်လို့သုံးသပ်သူတချို့ကပြောပါတယ်ဂျော်ဂျီယာစစ်ပွဲနောက်ပိုင်းစီးရင်ပြည်ပြင်ပြောင်းလဲမှုတွေကဗလာဒီမီယာပူတင်အတွက်ကြီးမားတဲ့အောင်မြင်မှုဖြစ်ခဲ့ပါတယ်ဒီနှစ်တဲ့ Red Square မှာလုပ်တဲ့စီးရီးပြအခမ်းအနားနဲ့ St. Petersburg မှာလုပ်တဲ့ရေတပ်အင်အားပြပွဲလိုပွဲတွေမှာပူတင်ကရုရှားရဲ့စီးရီးအင်အားကိုထုတ်ဖော်ပြသခဲ့ပါတယ်။ဒီနှစ်အစောပိုင်းရုရှားအထက်လွှတ်တော်မှာပြောကြားတဲ့မိန့်ခွန်းတစ်ခုမှာလည်းရုရှားရဲ့ဒုံးကျည်တင်တဲ့ရေငုပ်သင်္ဘောတစ်တွေအကြောင်းကိုပူတင်ကထုတ်ပြောခဲ့တာပါ။ရုရှားသတင်းတောက် Saki Pakumango ကတော့ပူတင်ဟာဒီလိုစီးရီးကြွားလုံးတွေနဲ့ဝါဒဖြန့်နေတာလို့ပြောပါတယ်။ရှာဘတ်တိုတာမီစကေမုရှ်စေအင်အားတည်ဆောက်မှုအားလုံးကပူတင်ရဲ့အဓိကဝါဒဖြန့်မှုပါ။တိတ်မကြခင်ကအထက်လွှတ်တော်မှာသူဒုံးကျည်တွေပြနေတဲ့ကတွန်းပုံတွေထွက်လာပါတယ်။ဒါတွေအားလုံးကရုရှားနိုင်ငံသားတွေသိအောင်ဝါဒဖြန့်ပြောဆိုတဲ့သူ့ရဲ့နှီးပါပဲ။သမ္မတပူတင်အနေနဲ့စေအင်အားတည်ဆောက်တာကိုအဓိကထားပြီးသူ့ရဲ့လက်ရှိသမ္မတတပ်တန်းကုံဆုံးမဲ့2024ခုနှစ်မှာသမ္မတအဖြစ်ပြန်လည်အရွေးခံရဖို့အခုကတည်းကကြိုတင်တည်ဆောက်တာတွေလုပ်နေတာလို့ကျွမ်းကျင်ပညာရှင်တွေကသုံးသပ်ပြောဆိုနေကြပါတယ်ရှင်။ကဘာတဝမ်းအသက်18နှစ်မပြည့်မီလက်ထက်တဲ့အမျိုးသမီးငယ်ဦးရေဟာတန်း650လောက်ရှိပါတယ်။ကုလသမဂ္ဂကလေးသူငယ်ရန်ပုံငွေအဖွဲ့ UNICEF စီးရင်တွေရဆိုရင်ဒါဟာကဘာအမျိုးသမီးဦးရေရဲ့18ရာခိုင်နှုန်းရှိတာပါ။ဒီလိုအရွယ်မရောက်ခင်မှာအိမ်တော်ပြုကြတဲ့အတွက်ပညာရေးကိုဆုံးခန်းတိုက်အောင်မသင်ယူနိုင်ကြတဲ့အပြင်စိတ်ပိုင်းနဲ့ရုပ်ပိုင်းဆိုင်ရာနောက်ဆက်သွဲပြဿနာတွေနဲ့လည်းရင်ဆိုင်ကြပါတယ်။အယ်ဘေးနီးယားကစပါကစ္စတန်နဲ့တန်ဇေးနီးယားနိုင်ငံတွေကဒီလိုအမျိုးသမီးငယ်လေးတွေကိုတစ်နှစ်ကြာလေးလာစစ်တမ်းကောက်ယူထားတဲ့အကြောင်းကိုတော့ VOA တင်တဲ့တော့ Jesus Man Online သတင်းလောကိုမမျက်စင်အောင်ကပြပြပေးပါလိမ့်မယ်ရှင်။အာဖဂန်နိုင်ငံသူအသက်17နှစ်အရွယ်ဘာဘူဂိုင်ကထင်းတဲ့သတင်းစာရီရောင်းပြီးတော့မိသားစုဝင်ငွေရှာပေးနေတာကနေသူ့အမေအကျွေးဆက်ပေးဖို့အတွက်အိမ်အောင်ပြုခဲ့ရပါတယ်။ကျမတို့မှာရွေးချယ်စရာမရှိပါဘူး။အကျွေးရှင်တွေကအရန်ကိုဖိအားပေးတာပါ။ကုလသမဂ္ဂကလေးသူငယ်ရန်ပုံငွေအဖွဲ့ UNICEF စီးရင်တွေအရနှစ်တိုင်းအသက်မပြည့်ပဲနဲ့လက်ထက်တဲ့မိန်းကလေး12တန်းကျော်ရှိတယ်လို့ဆိုပါတယ်။ကျမတို့မှာနေစရာမရှိခဲ့လို့ကျမသမီးကိုယောက်ျားပေးစားလိုက်တယ်။မဟုတ်ရင်သူ့ဘယ်မှာသွားထားမလဲ။အိမ်ရောကကျမမှာအိုးပိုင်အိမ်ပိုင်ရှိခဲ့ရင်တော့သူ့ကိုကျောင်းပို့မှာပေါ့။ဒီလိုဆိုရင်တော့လေသူပညာတတ်မယ်အလုပ်ရမယ်ငငယ်နဲ့အိမ်အောင်ပြုဖို့ဖြစ်ချင်မှာဖြစ်မှာပေါ့လေ။အရွယ်မတိုင်ခင်မှာအိမ်အောင်ပြုရာတွေကလူမှုအတိုင်းအဝိုင်းအားလုံးမှာရှိနေတာပါ။အမေရိကန်မှာတော့တချို့ပြည်နယ်တွေမှာအရွယ်မရောက်ခင်အိမ်အောင်ပြုရာကိုတတ်မှတ်ထားတဲ့အချက်လက်တွေနဲ့ကိုက်ညီရင်ခွင့်ပြုပါတယ်။ဒါပေမဲ့ဒါဟာတနည်းအားဖြင့်ကလေးသူငယ်တွေကာကွယ်ဖို့ပြဋ္ဌာန်းထားတဲ့တက်ငယ်မဒိန်ဥပဒေကိုရှောင်လွှဲတဲ့သဘောဖြစ်နေတယ်လို့သုံးသပ်သူတွေကပြောပါတယ်။So one thing after another after ကျမသက်34လောက်ကသူနဲ့တွေ့ရပါ။တိတ်မကြပါဘူး။တူတူနေပြစ်သွားတယ်။ကျမအသက်ငယ်ငယ်နဲ့ကိုဝင်ရတယ်ဆိုပါတော့ဒါကြောင့်လက်ထပ်လိုက်ရတာပါ။
ဒီလိုလူမမယ်အမျိုးသမီးအိမ်အောင်ရှင်လေးတွေဟာအရွယ်ရောက်အိမ်အောင်ရှင်တွေနဲ့ရှင်ရင်ကြောင်းထွက်ရတာအိမ်တွင်းအကြမ်းဖက်ခံရတာစင်စင်ရဲရဲနေရတာပုံများတယ်လို့လူခွင့်ရေးလှုပ်ရှားသူတွေကပြောပါတယ်ဒီကိစ္စနဲ့ပတ်သက်လို့အရေးယူဆောင်ရွက်ဖို့နိုင်ငံတကာကဖိအားပေးနေတာနဲ့အမျှလူတဦးချင်းစီနဲ့အဖွဲ့အစည်းတွေကမိန်းကလေးငယ်တွေကိုကူညီပေးဖို့ရှေ့တိုးလှုပ်ဆောင်လာကြပါတယ်မင်္ဂလာမဆောင်ခင်ညမှာကျမတို့စီကတာဝန်ရှိလူကြီးတယောက်လာပြီးကျမအိမ်အောင်ပြုခြင်းရဲ့လားလို့မေးပါတယ်။ကျမကမပြုခြင်းဘူးလို့ပြောတော့မင်္ဂလာပွဲဖျက်လိုက်ပါတယ်။ဒီထဲမှာအနေငယ်ကတော့ပျော်ရွှင်တဲ့အိမ်အောင်ရေးကိုတည်ဆောက်နိုင်ကြပေမဲ့အတော်များများကတော့အိမ်အောင်ကွဲအထီးကျန်ပညာရေးလမ်းဆုံးစတဲ့အဆင်မပြေတဲ့ဘဝတွေကိုရင်ဆိုင်ခဲ့ကြရတာကို VOA ရဲ့တနစ်ကြာကောက်ယူခဲ့တဲ့စစ်တမ်းတွေအရာသိရပါတယ်ရှင်။ခုဆက်ပြီးတော့ pop culture season ကိုအလှည့်ပေးကြပါတယ်။ကမ္ဘာပေါ်မှာခေတ်စားနေရတွေ၊ထင်ပေါ်ကျော်ကြားသူတွေ၊အနည်းပညာရှင်တွေရဲ့သတင်းတွေကိုတော့မဲအေးသနာကျော်ကပြပြပေးပါလိမ့်မယ်ရှင်။ဒီကဘာလုံးမှာနာမည်ကျော်နေတဲ့ British pop ဆိုတော့ Ed Sheeran ကိုဂုဏ်ပြုတဲ့အနေနဲ့သူနေခဲ့တဲ့မြို့လေးမှာသူ့အတွက်ပြကန်းတစ်ခုကျင်းပနေပါတယ်။Made in Suffolk, Suffolk နယ်ရင်ထုတ်လုပ်သည့်ဆိုတဲ့နာမည်နဲ့ပြကန်းကိုဗြိတိန်နိုင်ငံအရှေ့ကျန်းကမထင်ရှားလာတဲ့ Ipswich မြို့လေးမှာကျင်းပတာပါ။ Ipswich မြို့ဘေးက Farmlingham မြို့လေးရဲ့ပရိသတ်38လောက်မှာ Ed Sheeran ကပထမဦးဆုံးဖျော်ဖြေခဲ့ရကနေနောက်14နှစ်ကြာမှတော့သူနောက်ဆုံးဒီလောက်ထိအောင်မြင်တဲ့အခြေအနေကိုရောက်ခဲ့တာပါ။သူရေးဆက်သည့်ဆိုတဲ့ Shape of You တခြင်းအရန်အောင်မြင်ပြီးတော့ဒေါ်လာ $200,000 လောက်ရသွားခဲ့တဲ့ Ed Sheeran ရဲ့ဒီဂီတဘဝကိုပြကန်းမှာခြေရာကောက်ပြထားပါလိမ့်။And so there's a reflective aspect to him. There's and I like to think that that's the mood that he's in whenever he's Gita Loga ma a che cha nai mo Ed Sheeran tiao blaw taw jo sa ka ya le so ra ri tu mi ba ri ba ka le blaw pan bo pe ka ya le so ra ri ko twi ya ma ba tu ye mi ba ri ka tu ye pwe ma Ed Sheeran amat ya pisi ri yang cha da phit par yi tu pisi le de ka ji la de a thi dat bon ni ne video phan di tha de lo tu ngai ngai ka tan myai so phwe ma pa ka de a chang chang di wai ma tu che lo ti de a chang a that 73 ni ma lan mi ma guitar di pyo a lu khan ne a chang ni le twi ya ma I didn't expect for this much stuff from like when he was at school and like so much stuff his parents have kept really really cool tu ne tu ni ro phat tha de bon go le che yau thu thu tha da twi ya ba me Ipswich myo ma ro Ed Sheeran ga na me jaw a so ro ta u tat tat ma ho be ne tu ro myo ye hero phit par de မျိုးလေက swamp up ဘီယာဆိုင်မှာဆိုရင်သူ့ရဲ့အမတ်တရားပစ္စည်းတွေရောင်းတယ်လို့သူအကြိုက်ဆုံးဖြစ်တဲ့ ketchup ကိုမှန်မုန်းနဲ့ထည့်ထားပြီးတော့သူ့လာရင်အချိန်ကြီးစားလို့ရအောင်လို့အစင်းသင့်လုပ်ပေးထားပါရဲ့ Ed Sheeran ကလည်းနိုင်ငံတကာလှည့်ပြီးတော့ဖျော်ဖြေပွဲတွေနှစ်နှစ်ကြာသွားနေကြတာမှာစုစုပေါင်းပရိသတ်6တန်းကိုဖျော်ဖြေခဲ့ပြီးတော့သူ့ရဲ့မွေးရည်မြေ Ipswich မှာတော့၄ပွဲတည်ဆိုပေးခဲ့ပါရှင် VOA မြန်မာပိုင်းရုပ်မြင့်သံကြားအစီအစဉ်တွေကိုနေ့စဉ်ည9:00နာရီကနေ9:00နာရီခွဲအထိထုတ်လွှင့်ပေးနေပါတယ်တင်းလာကနေတောက်ကြအထိသတင်းနဲ့သတင်းဆောင်မတွေတင်ဆက်ပေးနေပြီးစနေတင်းကွေအစီအစဉ်မှာတော့မေးမြန်းခန်းသတင်းသုံးသပ်ချက်နဲ့အပတ်စဉ်ကဏ္ဍတွေကိုကြည့်ရှုရမှာပါဒီအစီအစဉ်တွေကို Intelsat 70နဲ့ Myanmar Set 3ဂျိုရုဆလောင်းကနေထုတ်လွှင့်ပေးတဲ့အပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေလည်းကြည့်ရှုနိုင်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရငွေလဲနှုန်းရွှေစည်းနဲ့ဆက်သုံးစည်းစည်းနှုန်းတွေကိုပြောပြပေးကြပါတယ်ဘောဘာကတမတ်တဲ့ဩဂတ်စ21ရက်နေ့ငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1522ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြင်ပငွေလဲကောင်တာတွေမှာတော့မနေ့ညနေပိုင်းမှာဒေါ်လာကို1525ကျပ်ကနေ1520ကျပ်စီးထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းစည်းကတော့ဒေါ်လာကိုမြန်မာကျပ်ငွေ1522ကနေ1525ကျပ်ထိရှိခဲ့ပါတယ်။ချွေးချင်းကတော့အခောက်ရွှေတစ်ကျပ်သားကို12,600ကျပ်ရှိပါတယ်။73 cc တွေကတော့ octane 92 round per liter ကို990ကျပ်နဲ့ octane 95 round per liter ကို885ကျပ်စီဖြစ်ပါတယ်။ဒီဇယ်လီတာကတော့890ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်။မင်းစီမတ်တဲ့ VOA စီစဉ်နေကတော့ဒီလောက်ပါပဲရှင်ကြည့်ရှုခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေရှင်